NDAA American New Thought ကာကွယ်ရေးလုပ်ပိုင်ခွင့်ဥပဒေပါမြန်မာပြည်ဖော်ပြချက်ဟာရဝထူကူညီထက်နိုင်ငံရေးအရပို့ပြီးတော့အရေးပါတဲ့တူတက်မှုဖြစ်တယ်လို့ NUG မျိုးသားညီညွတ်ရေးအစိုးရနိုင်ငံရေးဝန်ကြီးဒေါ်စင်မောင်ကပြောပါတယ် NUG အနေနဲ့ American အပါအဝင်ဒီမိုကရေစီနိုင်ငံတွေနဲ့ဆက်ဆံရေးမှာနိုင်ငံကိုယ်စားပြုမှုတရားဝင်ရအောင်ကြိုးစားနေတယ်လို့ဒေတာရင်းနိုင်ငံတွေနဲ့ Silent Diplomacy လို့ခေါ်တဲ့အတန်တိတ်တန်တမန်ရေးနည်းလမ်းနဲ့ထိဆက်ဆက်ဆံနေတယ်လို့လည်းပြောပါတယ်NUG နိုင်ငံသားရေးဝင်ကြီးဒေါ်စင်မအောင်ကိုကိုသားညွန့်ဦးဆက်သွယ်မိမြန်းထားပါရရှင်။ဒေါ်စင်မအောင်အခုဒီ view ကိုချိန်ပေးပြီးတော့ဖြေချပြီးတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအရေးဆုံး။ကျွန်တော်အရေးဆုံးမေးခွန်းကတော့ NDAA နဲ့ပတ်သက်ပါတယ်။ NDAA ပေါ့ဒီ American မျိုးသားကာကွယ်ရေးလုပ်ပိုင်ခွင့်ဥပဒေကအခုကမ္ဘာကလည်းတည်ပြုလိုက်ပြီဆိုတော့ဥပဒေဖြစ်သွားပါပြီ။အဲ့ထက်မှပြောမယ်ဆိုရင် NUG တို့ PDF တို့ကိစ္စတွေပါပါတယ်။တလောတော့ကျွန်တော်ဥယျာဉ်မုံမအင်တာဗျူးရတဲ့ထင်မှာတော့ဥယျာဉ်မုံကပြောတာကဒီ NDAA နဲ့ဆက်ဆက်တဲ့ကိစ္စတွေကိုနိုင်ငံရေးဦးကြီးဌာနကအဓိကထားပြီးလုပ်မယ်လို့ပြောပါတယ်။အဲ့တော့ဒီနိုင်ငံရေးဦးကြီးဌာနအနေနဲ့ဒီ NDAA ကိစ္စနဲ့ပတ်သက်လို့ပေါ့နော်ဒီဟိုအမေရိကန်ဆီကနေပြီးတော့အကူအညီတွေယူဖို့ကိစ္စတွေနဲ့ပတ်သက်လို့ဘလို့များပြင်ဆင်ထားပါလဲ။နောက်တစ်ခုကဘလောက်ထိထိစပ်နိုင်နေပြီလဲအမေရိကန်ဆီကနေ။နောက်ဘာတွေညှိနှိုင်းထားပါလဲ။ဆိုတော့မူအားဖြင့် principle အားဖြင့်ဖော်ပြထားချက်တွေကတော်တော်လေးကောင်းတယ်။အဲဆိုတော့ဒီ principle တွေပေါ်မှာအခြေခံပြီးတော့ကျွန်တော်တို့က advocate လုပ်ဖို့လို့ရ American ဆိုရအောင်ပေါ့လေ advocate လုပ်ဖို့ရဒီဥပဒေကအများကြီးထောက်ပံ့ဖြစ်တယ်လို့တိကျမြင်တယ်နိုင်ငံရေးရပေါ့နော်နှစ်ပိုင်းခွဲမြင်ရမယ်လို့မြင်တယ်ကျွန်မမြင်တာတော့ခုန budget အရာရယ်နိုင်ငံရေးအရာရယ်ပေါ့နော်ဆိုတော့ကျွန်မမြင်တာတော့ budget အရာထက်စာရင်ဒါဟာနိုင်ငံရေးအရာကျွန်တော်တို့အတွက်အဲပို့ပြီးတော့ကောင်းမွန်တဲ့တိုးတက်မှုလို့မြင်ရတယ်ပေါ့နော်ဒီ American ဆိုရရဲ့commitment ကိုတိုးမြင့်ပြီးတော့မြင်ရတဲ့သဘောလို့ကျွန်မနားလည်တယ်။ဘာဖြစ်လို့လဲဆိုတော့ပြီးခဲ့တဲ့နှစ်ကလည်း CDM ပါတယ် Civil Society ဆိုတာပါတယ်အရင်ရှိပြီးသားတွေပါပဲတကယ်တကယ်ကကြတော့အရင်နှစ်တွေတုန်းကဒါဒီ Civil Society တွေကို provide လုပ်မယ် Democracy Promotion လုပ်မယ်ဆိုတာတွေပေါ့လေလူခွင့်ရေးချိုးဖောက်မှုတွေဆိုတာတွေပါမယ်ဒါပေမဲ့ဒီနှစ်မှာကြတော့သူက specifically ဖော်ပြထားတဲ့ clause တွေအရဆိုလို့ရှိရင်တချို့ဟာတွေကလုတ်ကိုလုတ်ရမယ်ဟာတွေရှိတယ်တချို့ဟာတွေကသမရရဲ့လုတ်ပိုင်ခွင့်နဲ့လုတ်ချင်ရင်လုတ်လို့ရတယ်ပေါ့နော်ဆိုတော့နှစ်ပိုင်းပေါ့ဆိုတော့လုတ်ကိုလုတ်ရမယ်ဟာတွေကိုကျမတို့ကတကယ်လုတ်ဖြစ်အောင် effectively ဒီပေါ့လေဒီပေါ့နော် budget အရာပဲဖြစ်ဖြစ်နိုင်ငံရေးအရာပဲဖြစ်ဖြစ်ပေါ့နော်တကယ်ကို end user တွေရောက်အောင်ကျမတို့တွန်းရလိမ့်မယ်နောက်ဒုတိယတစ်ချက်ဖြစ်တဲ့လုတ်တော်ရည်ပေါ့နော်လုတ်ချင်ရင်လုတ်လို့ရတယ်ဆိုတာမျိုးကြပြန်တော့ဒီအစိုးရဘက်ခြမ်းကျမတို့တွန်းတွန်းတိုက်တိုက်နေပေါ့နော်လုတ်ဖြစ်အောင်လို့advocate လောက်ရမယ်အပိုင်းဒီလိုနှစ်ပိုင်းမြင်ပါတယ်ခုနဒီ NDA ထဲမှာပေါ့နော်ဆိုတော့ပြောရရင် budget ကတော့မနစ်က budget နဲ့ပမာဏအဖြစ်အတူတူပဲဒါပေမဲ့အကြောင်းအရာအဖြစ်ဥပမာပေါ့နော်အားလုံးလည်းသိထားပြီးကြပါပြီဒီဟို PDF လို့ဆိုတာမျိုးကိုထည့်သွင်းသုံးစွဲလာတယ်ဒါကတော့မြေပြင်မှာတိုက်ပွဲဝင်နေကြတဲ့ကျွန်တော်တို့ PDF တွေအတွက်တော့အရင်အတက်စရာကောင်းတယ်အဲဟိုရောက်ချင်မှတော့ရောက်မယ်ပြောချင်တာပုံမှန်လေးလေးပြောရင်အရင်လည်း pro ဖြစ်တယ်ကျယ်လည်းကျယ်တယ်ငွေပမာဏအဖြစ်ကောနောက်ပြီးတော့ဟို stakeholder တွေလည်းတအားများတယ်ပေါ်ပြထားတယ်မဟုတ်နော် NUG ပါမယ် NUCC ပါမယ် CRPH ပါမယ်ပေါ့နော်ပြီးတော့ civil disobedience ပါမယ်အဲနောက်ပြီးတော့တချို့ဟာတွေဆိုလို့ရှိရင်ဥမာပေါ့ဒီပြည်သူ့ရင်ကခိုးလုံလာတဲ့ defector တွေဆိုတာလည်းထည့်သွင်းသုံးစွဲလာတယ်ဆိုတော့ဒါကတော့ကောင်းတဲ့ကိစ္စလို့မြင်တယ်အရင်တော့ဆိုလို့ရှိရင် American ဆိုရရဲ့ policy အရဒီစစ်တပ်မှာတာဝန်ထမ်းဆောင်ထားတဲ့သူဆိုလို့ရှိရင်เนาะပြည်ဝင်ခွင့် visa ပေးတာဆိုသူတို့ ban လာ ban ထားတာတွေမပေးတာတွေပါတယ်ရှိတယ်ပေါ့နော်ဆိုတော့အခုဒီကိစ္စမှာတော့ဘာပဲဖြစ်ဖြစ်ဖြေလျှော့လာတယ်လို့ကျွန်တော်တို့မြင်တယ်ဒီပေါ်မှာခြေခံပြီးတော့ကျွန်မကတော့ခုနိုင်ငံရေးအရပေါ့နော်ဒါ American ပြည်ထောင်စုကိုပို့ပြီးတော့ဟိုတွန်းတွန်းတိုက်တိုက်နဲ့ပေါ့နော် advocate လုပ်သွားဖို့လို့ပေါ့လေရှိပါတယ်အဲ့တော့ခုနကဒီဥပဒေတဲမှာပြောမယ်ဆိုရင် NUG NUCC ပါတယ်ပြီးခဲ့တဲ့နှစ်ကလည်းဒီ3လုံး3ပါတယ်သူထင်မှာကျွန်တော်သတိထားမိတော့အဲ့တော့ American ဆိုရနဲ့တရားဝင် NUG ကိုအတိအမှတ်ပြုတ်နိုင်တဲ့အလားအလာဘယ်လိုရှိပါလဲခင်ဟုတ်ကဲ့ဆိုတော့ဒီတန်တခင်းတမန်ခင်းနဲ့ပေါ့နော် state တွေပေါ့နိုင်ငံတွေကိုဆက်ဆံတဲ့အခါမှာတော့ဒါအသုံးလုံးကတော့သူတို့အမြဲတမ်း American မှမဟုတ်ပါဘူးတခြားတန်တမန်တွေနဲ့တွေ့တဲ့အခါမှာလည်းပဲသူတို့က state ကိုဆက်ဆံတာဖြစ်တယ် government ကိုဆက်ဆံတာမဟုတ်ဘူးပေါ့နော်ဆိုတော့ government ကို recognize လုပ်တာမဟုတ်ဘူး state ကို recognize လုပ်တယ်ဆိုတော့သဘောမျိုးပေါ့နော်အနေအထားမျိုးရှိရဆိုတော့နည်းနည်းလေးတော့အဲ့ဒါကအဲဟိုပါပေါ့နော်ဟိုဘယ်လိုပြောမလဲပညာသားတော့ပါတယ်လို့ပြောမယ် diplomacy မှာအဲ့တော့ publicly engagement လုပ်ဖို့ကျွန်တော်တို့ကပို့တောင်းဆိုရတယ် recognize လုပ်ဖို့လို့ကဲမရီကောဂနိုက်ဇာအစိုးရအောင်လုပ်တာမဟုတ်ဘူး state ကိုလုပ်တာဖြစ်တဲ့အတွက်ဒါ sovereign state အနေနဲ့မြန်မာနိုင်ငံဝယ်အသိမှတ်ပြုထားတာဖြစ်တယ်မြန်မာနိုင်ငံဒါပေမဲ့အဲ့ဒီမြန်မာနိုင်ငံရဲ့ကိုစားပြုခွင့် engagement လုပ်တဲ့ဟာတွေကတော့သူ practical engage ဘယ်သူကိုလုပ်နေလဲဆိုတဲ့အပေါ်မှာတော့ကျမတို့ကယူတော်ရည်ပေါ့အတိတ်ပဲအောက်ယူလုပ်လို့ရတယ်ကျမတို့တွန်းတွန်းတိုက်တိုက်လုပ်နေတာကတော့ကျမတို့ကို publicly ပို့ engagement လုပ်ဖို့ဟုတ်ပြီအစိုးရအောင်အသိမှတ်ပြုတာမဟုတ်ဘူး state ကိုအသိမှတ်ပြုတာဆိုရင်လည်းကျမတို့ကိုအစိုးရတရက်အနေနဲ့ public engage
လောက်တာမျိုးပေါ့နော်လူလူရဲ့လူလူကိုစားပြုနေတဲ့အဲကိုစားပြုခွင့်ရှိနေတဲ့အစိုးရအနေနဲ့ပေါ့နော်ကျမတို့ publicly engagement လောက်တာမျိုးပေါ့လုပ်လို့မရဘူးလားဆိုပြီးကျမတို့ advocate လုပ်နေတာရှိပါတယ်ဟုတ်ကဲ့ကျွန်တော်တစ်ဆက်သေးမိချင်တာက UNSC ဆုံးဖြတ်ချက်ကိစ္စပါမကြခင်က UNSC ကနေပြီးထူးခြားမြန်မာနိုင်ငံနဲ့ပတ်သက်လို့ဒါလွတ်လပ်ရေးရပြီးနောက်ပိုင်းမှာပထမဆုံးအကြိမ်ဆုံးဖြတ်ချက်ထွက်လာပါတယ်ပြောမယ်ဆိုရင်စိုးရိမ်နေကြတဲ့တရုတ်ရုရှားအိန္ဒိယသူတို့ကဟိုတရုတ်ရုရှားဆိုဗီဒီယိုမပေးပါဘူးဒါပေမဲ့မဲမပြီးပဲနေခဲ့တာပေါ့နော်ဒါပေမဲ့ဆုံးဖြတ်ချက်ကတည်ဖြတ်သွားတယ်အဲ့တော့ဒီ UNSC ဆုံးဖြတ်ချက်နဲ့ပတ်သက်လို့ရောလက်ရှိမြန်မာဒီမိုကရေစီအရေးအတွက်နောက် NUG အတွက်ဘယ်လောက်ထိမျှော်လင့်စရာရှိပါလဲခင်ဗျစစ်ကောင်စီက response လုပ်တဲ့အခါမှာလေခုန NDAO ဓာဟိုဟို American ဘာမလုပ်နဲ့ညာမလုပ်နဲ့ဆိုပြီးတော့အဲ့လိုအကြံခံရေးတွေပါတယ်သုံးပြီးတော့ပေါ့ဗျာဟိုဆန္ဒပြတာတွေရှိပေမဲ့ဒီ UNSC resolution ကိုအရင်ကြီးတင်းတင်းရင်းရင်းပြောတာမျိုးမရှိဘူး statement တစ်ခုရှင်ကြည့်မယ်ဆိုရင်မြင်တာရယ်ပေါ့နော်စစ်ကောင်စီကထုတ်တဲ့ statement မှာလေအဲ့တော့ဒါကြောင့်မဟုတ်လို့ဆိုတော့ပို့ပြီးတော့ဒီ UNSC ရဲ့ resolution ကကြတော့ဟိုနိုင်ငံတကာနိုင်ငံတွေကမဟုတ်ဘူးတကယ်ပေါ့နော်ဒီကုလသမဂ္ဂဝင်နိုင်ငံတွေအားလုံးရဲ့ဒီလုံခြုံရေးကောင်စီကပေါ့နော် stakeholder တွေအားလုံးရဲ့သဘောတူညီချက်နဲ့အနည်းဆုံးတော့မကန့်ကွက်ဘူးပေါ့လေခုနဗီဒီယိုအနာကင်ဆယ်ထားတဲ့နိုင်ငံတွေကမကန့်ကွက်ဖဲနဲ့သွားတဲ့အတွက်ကြောင့်မလို့ဒါဘိုင်ဒင်ပို့ရှိတယ် resolution statement မဟုတ်ဘူးကြေညာချက်တသက်မျှတာမဟုတ်ဖဲနဲ့သူ resolution ဆုံးဖြတ်ချက်ဖြစ်တယ်ပေါ့နော်အဲ့တော့ဒီဆုံးဖြတ်ချက်ဖြစ်တဲ့အတွက်ကြောင့်မလို့ဆုံးဖြတ်ချက်ကိုလိုက်နိုင်ရမယ်ကောင်တယ်ဖော်ရမယ်တောင်းဝန်ရှိသွားတယ်စစ်ကောင်စီမှာပို့ပြီးတော့ pressure ရသွားတယ်လို့ကျမတို့မြင်နေပေါ့နော်ကျမတို့လိုချင်သလောက် terms ကြီးမရဘူးဟို language တွေကအရင် strong မဖြစ်ဘူးဆိုပေမဲ့ဒီဟာကတော့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ဒါ binding ဖြစ်တဲ့အဲเนาะ document တစ်ခုလို့တော့ကျမတို့ပြောလို့ရပါတယ်ဟုတ်ကဲ့တကယ်ဆန်ဆန်ပါပဲအခုဒီကနေ့ဆိုရင်ကျွန်တော်ကြားတော့တရုတ်နိုင်ငံရဲ့ဒီမြန်မာနိုင်ငံဆရာထုကူစလေတက်ပေါ့ဟိုမြန်မာနိုင်ငံကိုရောက်တယ်ဒီပတိုင်ကလည်းတိုင်းနာဖွဲ့လက်နက်ကန်ဖွဲ့ချုပ်နဲ့တွေ့ရလို့သိရပါတယ်အဲတရုတ်ဆိုရရဲ့ရည်တည်ချက်ကပြောမယ်ဆိုရင်ဒီ new dollar နောက်ပိုင်းမှာဒီစစ်ကောင်စီကိုဆက်ဆံတာကအရေးရင်စစ်စူရတွေလိုမျိုးပြောင်ပြောင်တင်းတင်းကြီးသူတို့ရက်တီတဲ့ပုံစံမျိုးတော့ကျွန်တော်မတွေ့ရအောင်အဲ့တော့ NUG နဲ့တရုတ်စူရကြားတဲ့ဆက်ဆံရေးရောဘယ်လိုရှိပါလဲခင်ဗျဟုတ်ကဲ့အဲကျွန်တော်တို့ဒီ UN အဲလုံခြုံရေးကောင်စီ resolution မှာနိုင်ငံအလိုက်ပေါ့နော်ဒီ PR ကပြောဆိုသွားကြတယ်လေနားထောင်မိကြမှာပါဆိုတော့ဒါကလည်းသက်ဆိုင်ရာနိုင်ငံတွေရဲ့ဟိုဝါရလို့ကျွန်တော်တို့မှတ်ယူလို့ရတယ်ပေါ့နော်အထူးသဖြင့်ကျွန်မအိန္ဒိယကိုယ်စားလှယ်ပြောသွားတဲ့အထက်မှာမြန်မာပြည်နဲ့ပတ်သက်လို့နောက် data ring engagement လုပ်တဲ့အခါမှာသူက silent diplomacy ကပို့ပြီးတော့ prefer ဖြစ်တဲ့ဆိုတော့ clause လေးတခုကျွန်မတွေ့လိုက်တယ်ပေါ့ဆိုတော့ပြောရရင်တော့ဒါပါပဲကျွန်တော်တို့မှာ ASEAN နဲ့ပဲဖြစ်ဖြစ်အိန္ဒိယချင်းနိုင်ငံနေနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့တွေကတော့အစောပိုင်းနေရကျွန်တော်တို့ publicly စာပို့တာစာဘာလုပ်လို့ Facebook ပေါ်တင်တဲ့လူတို့ကိုအသိပေးတယ်ပေါ့လေဆိုတော့ဒါတွေကပြန်ပြီး review လုပ်တဲ့အခါကျတော့တိတ်အလုံးမဖြစ်ဘူးပုံမှန်လည်းပြောရရင်ဆိုတော့အဲ့တော့ကျမတို့ global မှာ engage လုပ်နေရတာကပုံစံနှစ်မျိုးရှိတယ် data ring regional ကို engage လုပ်ရတဲ့ဟာကြတော့လေပုံစံတစ်မျိုးနဲ့ရှိတယ်ပေါ့နော် diplomacy မှာလည်းပုံသဏ္ဍာန်ညီမျိုးစုံရှိကြတာဟုတ်ဆိုတော့ silent diplomacy ကလည်းပဲနည်းနာတစ်ခုဖြစ်ပါတယ်ဆိုတော့ပြောရမယ်ဆိုရင်ကျမတို့အနေနဲ့တော့အတက်နိုင်ဆုံးကျမတို့ဘက်က engagement လုပ်ရမယ်နိုင်ငံတွေအနီးနားချင်းနိုင်ငံတွေ data ring နိုင်ငံတွေနော်ကမ္ဘာနိုင်ငံတွေနဲ့အဲကျမတို့တောက်လျှောက် engagement လုပ်တယ်ကျမတို့ဘက်ကစပြီးတော့ engagement လုပ်ခဲ့တာရှိတယ်စောင့်ရတာရှိတယ်သူတို့ဘက်က response လုပ်လာဖို့ကျမတို့ကိုတုံ့ပြန်လာဖို့တော့စောင့်ခဲ့ရတဲ့အချိန်ကြီးအများကြီးရှိပါတယ်သို့တော်လည်းပဲကျမတို့ data တွင် ASEAN အပါအဝင်ပေါ့နော်ကျမတို့ဘက်ကတော့အိန္ဒိယချင်းနိုင်ငံနေနဲ့ ASEAN နိုင်ငံနေနဲ့အားလုံးနဲ့ကိုကျမတို့ actively engagement လုပ်နေပါတယ်လို့တော့ကျမဒီလောက်တော့ပြောလို့ရပါတယ်နော် engagement ရှိပါတယ်ဟုတ်ကဲ့တစ်ဆက်တည်းကျွန်တော် ASEAN ကိစ္စမေးချင်ပါတယ်ပြောမယ်ဆိုရင် ASEAN ဒီကဒီပုံသဘောတူညီချက်၅ချက်ပေါ့သူချထားတယ်နိုင်ငံတကာကလည်းဒီတိုင်းဆက်လုပ်ဖို့ဆိုပြီးတော့ပြည်ထောင်စုကလူမျိုးကောင်စီတောင်းဆိုချက်တွေမှာလည်းပါလာတယ်ပေါ့နော်အဲကျွန်တော်ကထိုင်းနိုင်ငံကကမ္ဘာထလုပ်ပြီးတော့တချို့အာဆီယံနိုင်ငံကြီးတွေကြီးတွေနဲ့မြန်မာစစ်ကောင်စီနဲ့တွေ့တာမျိုးတွေလည်းရှိပါတယ်အဲ့တော့ဒီ NGO ပေါ့နော် NGO အနေနဲ့ဒီဆက်ကဆနဲ့စီစပ်ဆွေးနွေးပြီးတော့ညှိနှိုင်းလောင်လို့အာဆီယံကဖိအားပေးလာနိုင်တဲ့သဘောမျိုးတွေရောရှိလာနိုင်ပါလားအာဆီယံချဉ်းကပ်မှုဟာအာဆီယံချာတာမှာအခြေခံရလိမ့်မယ်တိချက်ပေါ့နော်နောက်ဒုတိယချက်ကမြန်မာပြည်နဲ့ပတ်သက်ရင် 5 point consensus ဆိုတာရှိတယ်နောက်ဆုံး15 point ရှိမယ်ပေါ့နော် 15 point ရှိမယ်ဒါ all stakeholder နဲ့သူတွေ့ရမယ်စကားပြောရမယ်လို့ရှိတယ်ပေါ့နော်ဆိုတော့အဲ့ဒီခါမှာလည်းပဲမြန်မာပြည်ရဲ့အရေးကိုဖြေရှင်းတဲ့ခါမှာမြန်မာ lead ပေါ့နော်မြန်မာကဥဆောင်တဲ့ solution ဖြစ်ရမယ်ဆိုတဲ့သဘောတရားမျိုးတွေရှိတယ်ထို့အတူလူထုရဲ့ဆန္ဒကိုထင်ရမယ်အဓိကအဲ့ဒါအရေးကြီးဆုံးပဲလို့ထင်ပါတယ်ဆိုတော့ဒီအခြေခံတွေကိုကြော်လွန်ပြီးတော့ကျမတို့ကိုဖိအားပေးလို့ရမယ်လို့ကျမတို့မထင်ပါဘူး။ဟုတ်ကဲ့ကျွန်တော်နောက်ဆုံးတစ်ခုမေးချင်ပါတယ်ဒေါ်စင်မောင်ရဲ့ပုဂ္ဂိုလ်ရေးခိုင်မှုပါ။ပြောမှဆိုရင်ဒေါ်စင်မောင်ကအခုဒီ CRPH ရော NUG ရောစပြီးတော့ဟိုဖွဲ့စည်းဖို့ကြိုးပမ်းနေတဲ့အထင်မှာထိတ်ဆုံးကဥဆောင်သူတစ်ခုတူဖြစ်တယ်လို့ကျွန်တော်နားလဲပါတယ်။အဲ့တော့
မြန်မာနိုင်ငံရဲ့အပြောင်းအလဲနဲ့ပတ်သက်လို့ဒေါ်စင်မောင်ဘလူးများမျှော်လင့်ထားလဲဗျ။အရင်လိုပဲစစ်တပ်နဲ့ပြန်လဲတင့်မြတ်ရေးနဲ့ပြောင်းလဲသွားမလား?ဒါပေမဲ့တခြားပုံစံတစ်တစ်ခုခုကိုမျှော်လင့်ထားပါလား?ဒီစစ်တပ် institution ကိုခေါင်းဆောင်မှုပေးနေတဲ့သူတွေရဲ့စဉ်းစားပုံတွေဟာသူတို့ရဲ့တကူရေးကိုကျိုးစီးပွားတက်ကိုကြော်လွန်ပြီးတော့စဉ်းစားတာမျိုးမရှိဘူးလို့ကျွန်မအမြင်နဲ့ even စစ်တပ်ရဲ့အကျိုးစီးပွားကိုတော့သူတို့စဉ်းစားတာမဟုတ်ဘူးလို့ကျွန်မအမြင်နဲ့အဲ့တော့နိုင်ငံရဲ့အကျိုးစီးပွားဆိုတာတော့ပြီးရောပေါ့လေဆိုတော့ပြောရရင်ဒီ2010ဖွဲ့စည်းပုံအခြေခံဥပဒေဟာပြီးသွားပြီပေါ့နော်အလုံးမဖြစ်တော့သူတို့ကိုယ်တိုင်ချိုးဖောက်လိုက်တာဖြစ်တယ်အခုမှပြန်ပြီးတော့ပြန်ပြောမနေနဲ့တော့တကယ်တော့ဒီအာဏာသိမ်းခဲ့တဲ့ကောင်က2008ကိုချိုးဖောက်ပြီးသားဖြစ်သွားတယ်ပေါ့နော်တိတ်ချက်ဆိုတော့နောက်တစ်ခုကဘာပြောလဲဆိုတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ကျွန်မတို့ရဲ့အမျိုးသားပြန်လဲတင့်မြတ်ရေးကိုလည်းသွားလို့မရတော့ဘူးဆိုတာဒါသက်သေပြနေပြီဆိုတော့ကျွန်မတို့နီလန်းတစ်ခုလိုတယ်စဉ်းစားပုံလေးအသစ်တစ်ခုလိုတယ်ပေါ့ဒါကလည်းတကယ်တော့အသစ်တော့မဟုတ်ပါဘူးအရင်ကအော်လတာနေတစ်ဖ်စဉ်းစားထားတဲ့စဉ်းစားပုံလေးပါဆိုတော့စစ်တပ်ရဲ့ supremacy ပေါ့မြန်မာနိုင်ငံရေးမှာပေါ့နော်ဒါကကက်တင်ရှင်ဆိုတဲ့ sense တွေဒီဟာတွေနဲ့တော့ကျမတို့အလုံးမဖြစ်တော့တာသိကြတယ်အဲ့တော့ဒါကိုအခြေခံထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလည်းပဲကျမတို့လက်ခံလို့မရတော့ဘူးအဲ့တော့ဒီစစ်တပ်ကနိုင်ငံရေးမှာမပါဘူးပေါ့နော်ကိုယ်နေရာကိုယ်နေဖို့ကအရေးကြီးတယ်လို့ကျမတို့အမြင်တယ်ဒီဒေါ်လာရေးရဲ့အဓိကအခြေခံအကြောင်းတရားဒါပဲပေါ့နော်ဆိုတော့ဒါကိုလက်ခံနိုင်ဖို့လိုတယ်လက်ခံနိုင်တဲ့ခေါင်းဆောင်တွေစစ်တပ်ထဲမှာပေါ်လာဖို့လိုတယ်ဒါမှသာလျှင်လူထုနဲ့တခြားစီဖြစ်သွားတဲ့စစ်တပ်ရဲ့ဂုဏ်သိက္ခာကိုသူတို့ပြန်ပြီးတော့ပေါ့နော်တည်နိုင်မှာပေါ့နော်အဲ့တော့စစ်တပ်ထဲမှာလည်းသူရဲကောင်းတွေလိုတယ်ကျမတို့ပြောကြတယ်အရက်သားထဲမှာတော့မတော့တော့တည်ရဲတဲ့သူရဲကောင်းတွေပုံနေတာဘာလို့တန့်ပြူကာကွယ်မယ်ဆိုပြီးတော့လက်နက်တွေကင်ထားပြီးတော့ရဲရဲတောက်လှုပ်လာခဲ့တဲ့တပ်မတော်သားတွေထဲမှာမပေါ်ရတာလဲပေါ့ကျမတို့ဒီနေရာမှာဒါကိုပြောချင်တယ်လိုအပ်တယ်ကျမတို့ပေါ့နော်ဒီကိုစစ်တပ်ကိုကဲတယ်ကိုကိုယ်တိုင်ကဲတင်ရလိမ့်မယ်ဒီလိုမျိုးလူတစုအာဏာယူလက်ထဲရနေပြီးတော့ကဲတင်မဲ့သူရဲကောင်းတွေလိုပါတယ်ကျမဒီနေရာနေပြီးတော့စစ်တပ်ကိုလည်းဒီသတင်းစကားပေးခြင်းနဲ့ပေါ့နော်ဆိုတော့ဒါမှသာလင်ပြည်သူတက်မလို့ပြန်ဖြစ်လာမယ်အဲ့တော့ဘာပြောချင်လဲတခုံးနဲ့ကျမတို့ဒီတစ်ခေါက်လိုတာကတော့ security sector reform ပေါ့နော်လုံခြုံရေးကဏ္ဍသူ့အပြင်ပြောင်းလဲရေးကိုကျမတို့ initiative လုပ်ကိုလုပ်ရလိမ့်မယ်ဒီဒေါ်လာရေးလွန်ကာလမှာပေါ့နော်အခုဆိုရင်လက်နက်ကင်အဖွဲ့တွေလည်းကျမတို့အများကြီးဖြစ်လာတယ်ခုနစစ်တပ်ကိုယ်တိုင်ကလည်းပြန်ယွင်းသွားပြီဆိုတော့လုံခြုံရေးကဏ္ဍပြန်ယွင်းသွားတဲ့အတွက်ကြောင့်မို့လို့ဖြစ်တဲ့ကိစ္စလို့ကျမတို့မြင်တယ်ဒါကိုမတည်နိုင်မချင်းနိုင်ငံရေးပြဿနာလည်းဖြေရှင်းနိုင်မှာမဟုတ်ဘူးဒါတော့အခြေခံအကြောင်းတရားအဖြစ်တော့နိုင်ငံရေးအရနိုင်ငံရေးမှာစစ်တပ်ကဝင်ပြီးတော့မဆွတ်ဖက်ရဘူး professional ဖြစ်ရမယ်ဆိုတဲ့အခြေခံစဉ်းစားချက်ရှိကိုရှိရမယ်လို့ကျမတို့မြင်တယ်ပေါ့နော်ဒါမှမရှိလို့ရှိရင်တော့ဒီအပြောင်းအလဲကိုကျမတို့ပေါ်ဆောင်ဖို့ခက်ပါလိမ့်မယ်ဟုတ်ကဲ့အခုလိုချိန်ယူပြီးတော့ဖြေချပြီးတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကျမလည်းပြီးပြီ